Alome Mingalaba, su computer technology, Bamis channel Yanivia, Penabio Chusolai Vale, Tida copy late Maro, Amaga di Sayana Yago, made to sway the Ashira Bona, Swayame Aji Twagale, Nene Miare Subaso. Arago, the Ua be Mata Yuabono, or Sao Vido Sway the Amalubene, or the Sayas Bidanes. Di sayo ko bono tanပြီးတော့ဆက်လက်ပြီးတော့ဘောနော်ထွက်လာအောင်ဘယ်လိုဆွဲရမလဲဆိုတာကိုအမကဒီဗီဒီယိုလေးထဲမှာပြပြပေးသွားမှာဖြစ်ပါတယ်ပထမဦးဆုံးအမကဒီစာရွက်ပေါ့နော်ဒီစာရွက်ကိုမိတ်တူဆွဲမယ်ဒါကတော့ကြောကက်လေးပေါ့နော် legal size စာရွက်ကြောကက်စာရွက်လေးပေါ့အဲ့ဒါကိုမိတ်တူဆွဲမှာပေါ့ဒီမှာ paper slab မှာ legal size လေးကိုရွေးမယ်နော်ပြီးတော့ကြောကတ်စာရွက်ဖြစ်တဲ့ကြောင့်မလို့2 size ဆိုတဲ့နေရာမှာ2 size လေးကိုရွေးမယ်ပြီးတော့အမကစာရွက်အရေအတွက်15ရွက်လောက်လိုချင်တာပေါ့နော် Oh sorry ပါပြန် short ချင်တယ်ဆိုရင်ဒီမှာ clear ဆိုတဲ့ဟာလေးရှိတယ်နော်အဲ့ဒါတစ်ချက်နှိပ်လိုက်ရင်ဒီကဒီမှာ comment အရေအတွက်ပြသွားတာပေါ့နော်အဲ့ဒါမတို့ကပြန်ပြီးတော့နှိပ်ပေးပေါ့နော်ပြီးရင်မာကဒီမှာ stack ကိုနှိပ်လိုက်မယ်ဒါဆိုရင်သူကပထမစာမျက်နှာကို scan ဖတ်နေပြီပေါ့နော်ပြီးရင်နောက်ထပ်စာမျက်နှာကို scan ထပ်ဖတ်မှာပေါ့နော်stack ကိုနှိပ်လိုက်မယ်scan ဖတ်နေပြီနော်ဟုတ်ပြီအမတို့ကအဲ့ဒါကို15ရွက်ထုတ်မယ်ပေါ့နော်အဲ့ဆိုရင်ဒန်ကိုနှိပ်လိုက်မယ်ဟုတ်ပြီအဲ့ဒါဆိုရင်သူကစာရွက်လေးကထွက်နေပြီအမတို့ကနောက်ထပ်ဒီလိုမျိုးပေါ့နော်စာရွက်ထပ်ပြီးတော့ဆွဲစရာတွေလည်းရှိနေတယ်ဒီစာရွက်ထွက်ပြီးတဲ့အချိန်ထိလည်းမစောင့်နိုင်ဘူးပေါ့နော်အဲ့ဒါဆိုရင်ဒီစာရွက်ထွက်ပြီးရတယ်ဒီစာရွက်ပေါ့နော်ဒါမှမဟုတ်နောက်ထပ်ဆွဲစရာတွေရှိနေသေးတယ်ဆိုရင်ထပ်ပြီးတော့ပေါ့နော်ဟိုဆက်ပြီးတော့ထွက်လာအောင်ဘယ်လိုမျိုးလုပ်ရမလဲဆိုတာကိုမပြပြပေးမှာပေါ့နော်အခုဒီမှာဆိုရင်သူက cancel နဲ့ done ဆိုပြီးတော့ရှိတာပေါ့နော်အမတို့က cancel ကိုနှိပ်လိုက်လို့ရှိရင်ဒီမှာထွက်နေတဲ့စာရွက်တွေကရက်သွားမှာပေါ့နော်ဆက်ပြီးတော့သူကမထွက်လာတော့ဘူးပေါ့အမတို့ကအဲ့လိုမျိုးမလို့ချင်ဘူးပေါ့နော်ဒီစာရွက်အရေအတွက်15ရက်ထွက်ပြီးတာ ਨੇ ဒီစာရွက်ကိုဆက်ပြီးတော့ပေါ့နော်ထွက်လာချင်တယ်ဒါမှမဟုတ်နောက်ထပ်စာရွက်တွေရှိနေသေးတယ်ဆိုရင်လည်းနောက်ထပ်စာရွက်တွေထပ်ပြီးတော့ဆက်ပြီးတော့ပေါ့နော်ထွက်လာချင်တယ်ဆိုရင်ဘယ်လိုလုပ်ရမလဲပေါ့အဲ့ဆိုရင်ဒီမှာ done လေးကိုနှိပ်မယ်နော် done လေးကိုဟုတ်ပြီအဲ့ဆိုရင်ဒီမှာသူ့ရဲ့လှုပ်ဆောင်ချက်တွေပေါ်လာလိမ့်မယ်အဲ့ဒါကိုအမတို့ကဒီဆက်လေးနဲ့ဖြတ်လိုက်မယ်အဲ့ဒါကိုဖြတ်လိုက်တာဒီမှာရက်သွားတာမဟုတ်ဘူးเนาะအမတို့ကနောက်ထပ်စာရွက်လေးကိုဆက်ပြီးတော့ဆွဲချင်တဲ့အတွက်ကြောင့်မလို့ဟုတ်ပြီအဲ့ဒါကိုအမကဒီစာရွက်လေးကိုထုတ်လိုက်မယ်เนาะဒါကဖတ်နေတာအောက်ဟုတ်ပြီဒါလေးကလည်း legal size ပဲအဲ့ဒါကိုဒီလိုလေးတင်လိုက်မယ်ပြီးရင်ဒီမှာစာရွက် size လေးရွေးမှာပေါ့เนาะပြီးရင် legal ကိုရွေးမယ်ပြီးရင် done ကိုနှိပ်မယ်ဟုတ်ပြီသူကကြောကတ်မဟုတ်ဘူးပေါ့နော်တမျက်နှာပဲဖြစ်တဲ့အတွက်ကြောင့်မလို့အမတို့ကဒီမှာဟိုကြောကတ်တွေပါရွေးပေးစရာမလိုဘူးเนาะအခုအမလိုချင်တဲ့စာရွက်အရေအတွက်ပေါ့နော်9ရွက်လောက်လိုချင်တယ်ဆိုပါစို့အဲဆိုရင်ဒီမှာအမက9ကိုနှိပ်လိုက်မယ်ပြီးရင် step ကိုနှိပ်မယ်ပြီးရင်ဒီမှာဘာပြနေမလဲပေါ့နော်တစ်ချက်ကြည့်ကြည့်ရအောင်ဒီမှာ waiting to print ဆိုပြီးတော့ပြနေတယ်ဟုတ်ပြီတစ်ချက်စောက်ပေါ့နော်ပြီးဆက်ပြီးထွက်လာမှာပေါ့အခုဒီမှာပေါ့နော်ဟိုစာရွက်တွေထွက်ပြီးတော့ခုနကအမ comment ပေးရတဲ့စာရွက်ကသူကဆက်ပြီးတော့ထွက်လာတာပေါ့နော်နောက်ထပ်ကိုထပ်ပြီးတော့ဆွဲစရာစာရွက်တွေရှိတယ်ဆိုလို့ရှိရင်ဒီလိုမျိုးစောင့်စရာမလိုပဲနဲ့ပေါ့နော်ဆက်တိုက်အဲ့လိုမျိုးခုနအမလှုပ်တဲ့ပုံစံအတိုင်းပဲဆက်ပြီးတော့ဆွဲဝါးပြီးလို့ရတယ်ပေါ့နော်ပြီးရင်စာရွက်ကသူ့ဟာနဲ့သူဟိုတစ်ခုပြီးတော့တစ်ခုထွက်လာမှာပေါ့နော်ခုနကအမထုတ်ထားတဲ့စာရွက်15ရွက်ပြီးတော့သူကပြီးတော့အမဆက်ပြီးတော့ထုတ်တဲ့စာရွက်ပေါ့နော်သူကအစဉ်တိုင်းပဲထွက်လာတာပေါ့နော်အမရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့လူတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်အမရဲ့ channel လေးကိုလည်း like and subscribe လေးလုပ်ပေးကြဖို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ရှိပါတယ်တတပါ